တော့အချင်းချင်းမတူတာဟာမတူပွဲပြားတာဟာကြောက်ကြလည်းမဟုတ်ဘူးတကယ်တော့မတူပွဲပြားလို့ကိုပို့ပြီးတော့အဲပေါ်ပြားကောင်းတယ်လို့ထင်ပါလေခုကျွတ်ကြီးတဝဲရောက်ချာနေတဝဲသားနေကြားရတော့ပေါ့နော်တဝဲသားနေကြားပြီဆိုတော့နည်းနည်းလေးတော့နားရင်အောင်လို့လေးငန်းပါးကြီးလောက်တော့နားထောင်ရရတယ်ဒါပေမဲ့နေ့အဲနေ့တဝဲကျုံးပြီဆိုလို့ရှိရင်တော်တော်ပြန်ပြောနားလည်သွားပြီတင်းနေတော့နေပြီဆိုလို့ရှိရင်ကောင်းကောင်းနားလည်သွားပြီဒီတော့ဒီလိုပဲပေါ့ကျွတ်တော့အချင်းချင်းနားလည်မှုယူဖို့ဆိုတာဟာနံပါတ်၁ဗာနဲ့စားလဲဆိုရင်နားထောင်ရမယ်တစ်ဖက်သားရဲ့စကားကိုနားထောင်ရမယ်တစ်ဖက်သားရဲ့အတန်ကိုလေးစားရမယ်တစ်ဖက်သားရဲ့ပျော်လင့်ချက်တွေကိုကိုတတ်နိုင်လမြဖြည့်ဆည်းပေးခြင်းနဲ့စိတ်စေတနာရှိရမယ်ကျမတို့အားလုံးဟာတရားနဲ့တရားဒီလိုစေတနာထားမယ်ဆိုလို့ရှိရင်ဒီနိုင်ငံဟာမတွတ်တဲ့ဆရာအကြောင်းဘာမှမရှိဘူးအခုသတင်းတွေကိုနားထောင်တဲ့လူတွေအားလုံးသိပါပါနိုင်ငံတကာမြန်မာနိုင်ငံသားအခုအချိန်ဒီမှာပြန်လဲလို့မရတဲ့ဒီမိုကရေစီလမ်းကြောင်းပေါ်မှာခိုင်ခိုင်မာမာရပ်သွားပြီဆိုရင်ကိုယ်ရည်ကျင်တဲ့နိုင်ငံတွေအဖွဲ့အစည်းတွေကအများကြီးပါကျမတို့နိုင်ငံတွေရမယ်အခွင့်အရေးတွေကအများကြီးပါဒါပေမဲ့ဒီအခွင့်အရေးတွေကိုယူတတ်မှကျမတို့တိုးတက်နိုင်ပါပါဘေးကဘေးမရဆိုတာလူမဖြစ်စေချင်ပါဘူးကျမတို့ကိုကူညီမဲ့သူတွေရှိတယ်ကျမတို့ကိုဖိမမဲ့သူတွေရှိတယ်ကျမတို့ကဒီဟာတွေနဲ့ထိုက်ထောင်အောင်လည်းနေကြရမယ်ရတဲ့အခုရည်တွေရလာတဲ့အခါမှာမှန်မှန်ကန်ကန်နိုင်ငံအတွက်သုံးနိုင်ဖို့လိုပါတယ်အဲ့ဒါကြောင့်မလို့တရားဥပဒေစိုးမိုးရေးဆိုတာဘယ်လောက်အရေးကြီးလဲဆိုတာစဉ်းစားကြည့်ကြပါနိုင်ငံသူနိုင်ငံသားတွေအတွက်ပေးတဲ့အခုရည်ဆိုတာနိုင်ငံသူနိုင်ငံသားတွေရဲ့လက်ထဲရောက်ဖို့ဆိုရင်တရားဥပဒေစိုးမိုးတဲ့တန့်ရှင်းစင်ကြယ်တဲ့အုပ်ချုပ်မှုစနစ်တခုဘယ်လောက်လိုအပ်တယ်ဆိုတော့ကျမထူးထူးထွေထွေအရှင်းပြဖို့မလိုဘူးလို့ထင်ပါတယ်အဲဒီဟာကိုကျမတို့ဥတည်ပြီးတော့လုပ်သွားပါမယ်ဒါပြောကျမတို့အဖွဲ့ချုပ်ကနေပြီးတော့ပြည်တွင်းငြိမ်းချမ်းရေးပြည်တွင်းငြိမ်းချမ်းရေးနဲ့ပတ်သက်လို့တော့ကျမတို့အင်မတန်မှကိုဒီကိစ္စကိုအလေးထားပါတယ်အခုဆိုရင်အားလုံးသိတဲ့အတိုင်းပဲကချင်ပြည်နယ်မှာဆိုလို့ရှိရင်အပြစ်ခတ်တွေရပ်ဆဲတာမရှိသေးပါဘူးဒီတော့အဲ့ဒီကကျမတို့ရဲ့ကချင်ရေကိုပေါ်ဓမ္မသားချင်းတွေဘယ်လောက်ဒုက္ခရောက်နေလဲဆိုတော့စဉ်းစားကြည့်ကြပါစာနာကြပါဒါကြောင့်လဲကျမတို့ကဒီတော့ကချင်တို့ဒုက္ခတွေတွေတတ်နိုင်ကြမြတ်ကျမတို့ကကုညီထောက်ပံ့တာတွေလုပ်ပါတယ်အားလုံးကအချင်းချင်းပဲဒီနိုင်ငံတနိုင်ငံလုံးမှာတနေရာမှာမအေးချမ်းဘူးဆိုလို့ရှိရင်တိုင်းနိုင်ငံလုံးမအေးချမ်းဘူးလို့လဲကျမတို့ဒီလိုရင်ယူဆပါတယ်လွတ်လပ်ချင်းဆိုတော့ခွဲထားလို့ရတာမဟုတ်ပါဘူးတယောက်မလွတ်လပ်ဘူးဆိုရင်ဒါကျမတို့နိုင်ငံမလွတ်လပ်ဘူးလို့ကျမတို့ဒီလိုပဲဟုတ်ကျမတို့အရင်ကနေရပါတယ်အဲတယောက်ဟာဥပဒေရဲ့အကျိုးခံစားပိုင်ခွင့်မရှိဘူးဆိုလို့ရှိရင်တိုင်းပြည်လုံးဥပဒေရဲ့အကျိုးခံစားပိုင်ခွင့်မရှိတာနဲ့တူတူပါပဲကျမတို့အားလုံးအကျိုးတွေလုပ်ဖို့ရည်တံပြီးတော့မြန်မာဒီမိုကရေစီအဖွဲ့ချုပ်ကို1988ခုနှစ်ကတည်ထောင်ခဲ့တာဖြစ်ပါတယ်ဒီလိုပဲအများအကျိုးအတွက်လုပ်ဖို့ဆိုပြီးကျမတို့ဆက်သွားမှာပါဒါကြောင့်နောက်တတိယမြောက်ကျမတို့မြန်မာဒီမိုကရေစီအဖွဲ့ချုပ်ကရွေးကောက်ပွဲဝင်တဲ့အခါမှာအရေးကြီးတဲ့ဥတီချက်တစ်ခုဆိုပြီးတော့သတ်မှတ်ထားတာတော့ဖက်စီဘုံအခြေကဥပဒေထဲမှာပြည်သူတွေကိုအကျိုးမဖြစ်စေတဲ့အပိုင်းတွေကိုပြုပြင်ပြောင်းလဲဖို့ပါဒါကျမတို့လုပ်ကိုလုပ်ရမယ်မြန်ဆန်အဲ့တော့ဒီလိုပြောတဲ့အခါမှာဖွဲ့စည်းပုံအခြေခံဥပဒေကိုလေ့လာကြပါလို့ကျွန်တော်တိုက်တွန်းချင်ပါဒီဥပဒေကိုမလေ့လာထားဘဲနဲ့မဖတ်ရှုထားဘဲနဲ့သိနာမလဲဘဲနဲ့ပြောင်းကျင်တယ်ဆိုပြီးတော့ဒီလိုပဲပြောလို့မရပါဘူး။ဘာဖြစ်လို့ပြောင်းဖို့လိုတာလဲ။ဘယ်အစိတ်ပိုင်းတွေကိုပြောင်းဖို့လိုတာလဲဆိုတော့ကျွန်တော်ရဲ့အဖွဲ့ဝင်တွေဦးချင်းတူချင်းဟာသိဖို့လိုပါလေ။ဒါမှတစ်ချက်ဒီကိုပြန်ပြီးတော့ရှင်းပြနိုင်မှာပါ။နိုင်ငံရေးပါတီတွေဖွဲ့စည်းထားရဲဆိုတာဒါအတွက်ပဲပြည်သူတွေကအချိန်ပြည့်နိုင်ငံရေးကိစ္စတွေကိုလေ့လာနေဖို့ဆိုတာမဖြစ်နိုင်ပါဘူး။ဘာဖြစ်လို့လဲဆိုတော့မိမိတို့ရဲ့နေသူဘဝနဲ့ရုပ်ကံတွေရတယ်။ဘယ်လိုညာလဲပြည်သူတိုင်းပြည်သူတိုင်းကတော့နိုင်ငံရေးမှာစိတ်ဝင်စားဖို့လိုတယ်။အခြေခံအဖြစ်နိုင်ငံရေးဟာနိုင်ငံသူနိုင်ငံသားအားလုံးနဲ့ဆိုင်နေဆိုတာတော့လက်ခံနားလည်ဖို့အများကြီးလိုပါတယ်။အဲ့ဒီလိုလက်ခံနားလည်အောင်လုပ်ဖို့ဆိုတာလေနိုင်ငံရေးပါတီဝင်များရဲ့တာဝန်ဖြစ်လို့ကျမတို့ရဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အဖွဲ့ဝင်တွေကဒီတာဝန်တွေကိုကျေပွန်းစွာထားဆောင်နိုင်မယ်လို့ကျမမျှော်လင့်ပါတယ်ထားဆောင်ဖို့လည်းတိုက်တွန်းပါတယ်ထားဆောင်နိုင်အောင်လို့လည်းကျမတို့ကနေပြီးတော့သင်တန်းတွေပေးခြင်း
အစာရစားသားကြီးပို့ခြင်းပညာချက်တွေပညာချက်တွေပို့ခြင်းနဲ့ကျမတို့လည်းကူညီပါမယ်ဒါပေမဲ့တကယ်အလုပ်ကိုတော့ကိုယ့်ရဲ့ဒေသအလုပ်ကိုတော့ကိုယ်ကိုယ်တိုင်လုပ်ဖို့ကအများကြီးအရေးကြီးပါတယ်ကျမတို့အဖွဲ့ချုပ်နဲ့ပြည်သူကြားမှာအမြဲပဲနိက္ခတ်တဲ့ဆက်ဆံမှုဖြောင့်မတ်တဲ့ဆက်ဆံမှုကျမတို့ရှိစေချင်ပါတယ်ပြည်သူကိုလှည့်ပြားတဲ့အလုပ်ကိုဘယ်တော့မှမလုပ်ပါနဲ့ပြည်သူကိုလှည့်ပြားတဲ့နိုင်ငံရေးအဖွဲ့အစည်းပုဂ္ဂိုလ်တွေဟာအချိန်တော်ကာလအတွင်းမှာဘယ်လောက်ပဲအချိန်ဟွာတက်တက်နေရေတူဒါပဲဖြစ်ပါလိမ့်မယ်ရေရှည်မှာကြပါမှာပေါ့အဲ့တော့ပြည်သူရဲ့အကျိုးကိုထားဆောင်ရင်နံပါတ်၁ကပြည်သူ့မှာစေတနာထားရမယ်နံပါတ်၂ကပြည်သူကိုဘယ်တော့မှမလှည့်ပြားအောင်အဲ့ဒီထဲမှာမတည်နိုင်တဲ့ဂတိတွေကိုအလွယ်မပေးပါနဲ့ငါတို့ဘွဲ့ချုပ်ကိုမဲပေးလို့ရှိရင်ဒါလုပ်ပေးမယ်ဒါလုပ်ပေးမယ်ဆိုပြီးတော့လွယ်လွယ်ပါးကမထွက်ပါနဲ့ကျမအမြဲတမ်းပြောခဲ့ပါတယ်ကျမအတတ်နိုင်ဆုံးလုပ်တယ်ကျမအကောင်းဆုံးလုပ်တယ်ကျမရဲ့အတတ်နိုင်ဆုံးတဲ့တော့ကျမပို့ပြီးတော့မလုပ်နိုင်ဘူးဒါကျမတို့အဖွဲ့ချုပ်ကစကြတဲ့အစကောင်းကအနောက်နေကြတယ်ဆိုလို့စတဲ့ဟာပြည်သူနဲ့ဆက်ဆံတဲ့နေရာမှာဘုန်းဝင်လင်းလင်းဖြောင်းဖြောင်းမှမှဆက်ဆံကြပါပြည်သူကိုမဲလိုချင်တာနဲ့ပုံကတိလေးပေးလိုက်ဒီကတိလေးပေးလိုက်ကတိလည်းမပေးအောင်ပစ္စည်းလည်းမပေးအောင်နော်မဲဆွဲရဆိုတာစိတ်ကြရပဲဆွဲရမယ်ကျမတို့လိုချင်တာပြည်သူရဲ့မဲလားဆိုတော့မဲလာတော့ရွေးကောက်ပွဲမှာအရေးကြီးလို့မဲလိုချင်တာတော့အမှန်ပဲတကယ်လိုချင်တာတော့ပြည်သူတွေရဲ့စိတ်ထဲကထောက်ခံမှုပဲဖြစ်တယ်အဲ့တော့အဲ့ဒါကတကယ်တန်ဖိုးရှိတယ်ဆိုတော့မမေ့ပါနဲ့။မဲရပြီးတော့ပြည်သူတွေရဲ့မေတ္တာနဲ့ပြည်သူတွေရဲ့ယုံကြည်မှုကိုမရနိုင်လို့ရှိလို့ရှိရင်ဒါဘာမှအတိတ်ပဲမရှိတဲ့အနှစ်အရာကဘာမှမရှိတဲ့အရာတစ်ခုပဲဒါဟာအတရားမြောက်လို့ပါပဲ။ဘာအတန်ကြီးပဲရှိပြီးတော့ဘာမှအနှစ်တရားမရှိဘူး။ဒါကျွန်တော်တို့ကပြည်သူတွေရဲ့ထောက်ခံမှုတကယ်လိုချင်တယ်ပြည်သူတွေရဲ့အသေးရဲ့နှလုံးထဲကအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဟာငါတို့ယုံယုံကြည်ကြည်နဲ့ထောက်ခံရမယ့်ပါတီဖြစ်တယ်ဆိုတာကိုပြည်သူတွေရဲ့စိတ်ထဲမှာစွဲသွားအောင်လို့လုပ်ပေးစီချင်ပါတယ်ဒီလိုဖြစ်ဖို့ဆိုတာအများကြီးအလုပ်လုပ်ပါတယ်ကိုကအလုပ်လုပ်မှပြည်သူတွေရဲ့အကျိုးအတွေ့ကိုလုံနိုင်ကြိုင်နိုင်မှသာပြည်သူကလည်းယုံကြည်မှအားကိုးမှာဒီတော့နောက်ချုပ်ကုန်ပြီးပြောရမယ်ဆိုရင်ဒီမိုကရေစီဆိုတဲ့ဇာတ်ရဲ့အဓိပ္ပာယ်ကိုဟာပြည်သူ့ရဲ့အာဏာပြည်သူ့ရဲ့အင်အားဒါတော့ဒီမိုကရေစီစနစ်ဆိုတာဟာပြည်သူ့ရဲ့အာဏာပြည်သူ့ရဲ့အင်အားလွှမ်းမိုးတဲ့စနစ်တစ်ခုဖြစ်ပါတယ်ပြည်သူ့အာဏာပြည်သူ့အင်အားဟာအစိုးရလုပ်သူတွေအပေါ်မှာလွှမ်းမိုးပါပါတယ်ဒီလိုလွှမ်းမိုးနိုင်ဖို့အတွက်ရွေးကောက်ပွဲတွေကိုကျွန်တော်တို့ကျင်းပတာဖြစ်ပါတယ်ပြည်သူတွေရဲ့ရွေးကောက်ပွဲတွေရတဲ့တစ်ဆင့်မိမိတို့ရဲ့အကျိုးကိုဆောင်ရွက်မယ်ကိုယ်စလဲတွေကိုရွေးကောက်တင်မြှောက်အောင်ဒီကိုယ်စလဲတွေဟာပေးလိုက်တဲ့တာဝန်မကျေဘူးဆိုလို့ရှိရင်နောက်ရွေးကောက်ပွဲမှာဒီကိုယ်စလဲကိုလက်ကြည့်เสียကြောင်းကိုမရှိဘူး။ဟုတ်တယ်လား။ကျွန်တော်တို့ဒီလိုသိကြတယ်။အခုကျွန်တော်ဒီနေ့လိုရောက်လာတဲ့အခါမှာပြည်သူရဲ့ထောက်ခံမှုယုံကြည်မှုအစေတနာတွေမေတ္တာတွေကိုအများကြီးခံစားရပါတယ်။ဒီလိုစေတနာမေတ္တာတွေခံစားရတယ်ဆိုလို့ရှိရင်ဒါကျေးဇူးတရားတော့ကျမတို့သိရပါလိမ့်မယ်။ဒီလိုပြည်သူကကျမတို့ပုံမှာထားတဲ့စေတနာတွေမေတ္တာတွေကိုကျမတို့ကနေပြီးတော့ဘယ်လိုနည်းနဲ့တုံ့ပြန်မလဲဆိုတာရောရိုးရိုးလေးပါ။ပြည်သူတွေရဲ့ဘဝကိုတတ်နိုင်ကြမြ။ပို့ပြီးတော့ကောင်းမွန်လာအောင်လို့ပို့ပြီးတော့တည်ငြိမ်အေးချမ်းဖွံ့ဖြိုးလာအောင်လို့ကျမတို့လုပ်ချင်းနဲ့ပဲဒီကျေးဇူးတွေကိုဆက်နေမှာဖြစ်ပါတယ်။စကားနဲ့လည်းဆက်လို့လည်းမကုန်ပါဘူး။ဟိုကျမတို့ပြည်သူတွေရဲ့ကပန်းနေပေးလို့လည်းကျမတို့ကတော့ပန်းနေလို့လည်းပြန်မပေးနိုင်ပေမဲ့အလုပ်အားဖြင့်ပြည်သူတွေရဲ့စေတနာကိုတုံ့ပြန်ပြီးတော့ကျေးဇူးဆနိုင်မယ်လို့ကျွန်တော်ပြောပြပါတယ်လို့ပြောနေကြတယ်